ဘယ်ကြနေရပြီးတော့ကြီးဟိုဘက်ကားလေးပါကိုကြီးကားပါဆေးလိုက်အောင်နော်ညအေးအပြီးတော့အဲ့ဒါတော့ဟိုဘက်လေးနဲ့လုံးလိုက်နော်ငါညီမလေးဟိုဘက်ဒီကားလေးပါဆေးလိုက်ဟုတ်လားအာမောတာလေးခဏအမောပြေသွားလို့ပါညီမလေးဟာကိုကြီးကားလေးပါနည်းဆေးလိုက်ပါတရားရဲ့မရအခုအမောက်ရေနဲ့ဝိုင်းခတ်ပေးလိုက်ကွာနဲ့ဝိုင်းကူညီလိုက်ဟုတ်လားအေးစင်ပြေဝအောင်လို့ဒီမှာလေဒီဘက်ကားလေးပါနော်ပြီးတော့ရင်သီလား